အားလုံးပဲမင်္ဂလာပါရှင်။နုမြတ် around the world ကနေကြိုဆိုပါရစေ။အရင်ဗီဒီယိုမှာနိုင်ငံခြားသွားမဲ့သူတွေအတွက်ရန်ကုန်လေဆိပ်မှာဖြတ်ကျော်ရမယ့်အစဉ်အစဉ်ကိုပြောပြပေးထားပါတယ်။ဒီဗီဒီယိုမှာတော့တစ်ဖက်လေဆိပ်ကိုလေယာဉ်ဆိုက်ကတဲ့အခါမှာဖြတ်ကျော်ရမယ့်အစဉ်တွေကိုပြောပြပေးပါမယ်။ဒီဗီဒီယိုလေးမှာတော့နုမြတ်ကထိုင်းလေဆိပ်ကိုနမူနာပြပြီးတော့ပြောပြပေးတော့မှာပဲဖြစ်ပါတယ်။တပတ်လေစိမ်းရောက်ရင်ဘာမှတိတ်ပြီးတော့တူအဆင်နေမရှိတော့ပါဘူး arrival ကိုရှာရမယ် immigration ဖြတ်ရမယ်အိတ်ရွေးရမယ်ပြီးရင်အပြင်ထွက်လိုက်ရုံပါပဲအားလုံးပဲမင်္ဂလာပါရှင် around the world ကနေကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ထိုင်းနိုင်ငံလေဆိပ်ကိုရောက်တဲ့အခါမှာ immigration ကိုဘယ်လိုဖြတ်ရမလဲ package တွေကိုဘယ်လို claim လုပ်ရမလဲဆိုတဲ့အကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်ဒီလေဆိပ်ကိုရောက်တဲ့အခါမှာပေကောင်တာရေးသွားပြီးတော့ဘယ်လိုအဆင့်တွေကျော်ဖြတ်ရမလဲဘယ်လိုအဆင့်တွေလုပ်ရမလဲဆိုတာကိုလည်းဒီစားရှင်းပြပေးတော့မှာဖြစ်ပါတယ်။ဒီဟာတော့ဒီမော့စီစဉ်နေမှာနော်။အခုဒီတော့ဆိုဒီ arrival ဟောတော့မှာဖြစ်ပါတယ်။ဒီစိတ်မှာအဓိက sign ဘုတ်တွေကြည့်ပြီးပဲပေါ့နော်။အခုဒီမှာဆိုရင် arrivals ရဲ့ transport connecting flight ဆိုပြီးတော့အဲ့လိုမျိုး sign ဘုတ်တွေရှိတယ်နော်။ဒီ sign ဘုတ်တွေအကုန်လုံးကဘယ်လိုသွားမလဲဆိုတော့ညွှန်ပြထားတာပေါ့နော်။ဒီ arrival ကကျတော့မြစ်တို့သွားမယ့်နေရာပေါ့။ဒါမြစ်တို့ကတခြားကိုသွားတဲ့မရှိဘူး။ဘန်ကောက်ကိုပဲဝင်มาဖြစ်တဲ့အတွက် arrival ကိုသွားမှာဖြစ်ပါတယ်။တခြားဒီစိတ်တွေတခြားဒီမျိုးဆက်ပြီးတော့ connecting flight ကိုဆက်ပြီးတော့သွားမယ်။တခြားဒီနဲ့ဆက်သွားမယ်ဆိုရင်တော့အဲဒီ connecting flight ကို transport တက်ကိုသူတို့ညွှန်ပြထားတဲ့အတိုင်းသွားမယ်ပေါ့နော်။ဒါပေမဲ့အကုန်လုံးကအခုလောဆယ်ဒီအရှိကိုပဲညွှန်ပြထားတဲ့အတွက်အရှိကိုပဲဆက်ပြီးတော့သွားမှာဖြစ်ပါတယ်။ transfer tax တို့ connecting flights တို့ဆိုတာကဒီထိုင်းနိုင်ငံကိုဝင်မှာမဟုတ်ဘဲနဲ့တခြားနိုင်ငံကိုတက်ပြီးသွားမဲ့သူတွေအတွက်ကိုလမ်းညွှန်ထားတာဖြစ်ပါတယ်။အဲ့ဒီဘက်တွေသွားစရာမလိုပါဘူး။ arrival ဆိုတဲ့စာလုံးနဲ့လမ်းညွှန်ထားတဲ့အတိုင်းသာသွားမှာပဲဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့ immigration ကိုဖြတ်မှာဖြစ်ပါတယ်။ arrivals လမ်းညွှန်အဆုံးမှာ immigration counter တွေစီရောက်ပါမယ်။ immigration မှာက counter တစ်ခုကိုတယောက်ချင်းစီဖြတ်ရတဲ့အတွက်တန်းစီရပါမယ်။ immigration မှာတပ်ပုံဗီဒီယိုရိုက်လို့မရတဲ့အတွက်စာရေးအနေနဲ့ပဲဖော်ပြပေးမယ်ပေါ့နော်။ immigration counter ဖြတ်တဲ့အခါဒီ ER တွေကိုတောင်းကြည့်တယ်လို့လက်မှာအထင်တိုင်းထားပေးရမှာဖြစ်ပါတယ်။ passport စာအုပ် boarding pass ဆိုတာစီးလာခဲ့တဲ့လေယာဉ်ရဲ့ boarding pass ဖြတ်ပိုင်းပေါ့နော်။နောက်တစ်ခုက arrival form ပေးထားလို့ရှိရင် form ဖြည့်ပြီးတော့ကင်ထားမယ်ပေါ့နော်။ COVID form ပေးထားရင်လည်း COVID form ဖြည့်ထားပြီးတော့ကင်ထားရပါမယ်။တိုင်းမှာတော့ arrival form တို့ COVID form တို့ကဖြည့်စရာမလိုတော့ပါဘူး။ဒါပေမဲ့တချို့နိုင်ငံတွေမှာတော့လူတွေရဲ့အတွက်တည်ထားပါမယ်။နောက်ကင်ထားမဲ့အရာကတော့အပြန်လေလက်မှတ်ရှိလို့ရှိရင်အပြန်လေလက်မှတ်ပေါ့နော် booking တင်ထားရှိရင်လည်းအဲဒီ booking စာရွက်ကလေးကိုအသင်ပြင်ထားပါမယ်။နောက် hotel booking တင်ထားရှိရင်လည်း hotel booking စာရွက်တကယ်လို့ hotel မှာမတဲရင်လည်းကိုတဲမဲ့နေရာရဲ့လိပ်စာအတိအကျကိုကြိုပြီးတော့မေးထားပြီးတော့ကြိုပြီးတော့ချရေးထားဖို့လိုအပ်ပါတယ်။ဒါမှသာ immigration counter မှာဗမာတဲမလဲဆိုတာမေးလို့ရှိရင်ဖြေနိုင်မှာပါ။နောက်ဒီနိုင်ငံကနေပြီးတော့ကိုယ်ဖိတ်ခေါ်တဲ့စာပေါ့နော် invitation letter ရှိရင်လည်း invitation letter ကိုအသင်ပြင်ထားပါမယ် immigration မှာမေးလေးရှိရဲ့မေးခွန်းတွေကိုလည်းတည်ထားသင့်ပါတယ်အဲ့ဒါကတော့ဘယ်လောက်ကြာနေမှာလဲ how long will you stay ဗမာတဲမှာလဲ where will you stay ဘယ်လိပ်စာလဲ what is your hotel address or what is your home address ဘာကိစ္စနဲ့လာတာလဲWhy do you come to Thailand? What is the reason for coming to Thailand? တယောက်တည်းလား Are you traveling alone? အပြန်လေလက်မှတ်ရှိလား Do you have a return ticket? စသဖြင့်ပြီးကနေမေးပါလိမ့်မယ်လူအများများနေရင်တော့ဘာမှလာမမေးပါဘူး
ရောဒီမိကုန်းတွေကိုနားလည်နေအောင်ဖြည့်တတ်အောင်လုပ်ထားတင်ပါတယ်တကယ်လို့ကိုကမဖြည့်တတ်ရင်လည်းစိတ်မလှုပ်ရှားပါနဲ့မကြောက်ပါနဲ့ကိုဘက်က documents တွေပြည့်စုံရင်စာရွက်စာတမ်းတွေပြည့်စုံရင်နိုင်ငံထဲကိုပေးဝင်ပါတယ်နောက်တစ်ဆင့်ကတော့အိတ်ရွေးရမယ့်အဆင့်မှာ immigration counter ကိုအောင်မြင်စွာဖြတ်လာနိုင်ပြီးနောက်မှာအိတ်ရွေးရမယ့်ခန်းမကြီး baggage hall ကိုရောက်ပါလိမ့်မယ်နိုင်ငံတကာကလေဆိပ်တွေကကြီးမားသလိုဆက်ရောက်တဲ့လေယာဉ်တွေကလည်းတစ်ချိန်တည်းမှာအများကြီးရှိလို့အိတ်ရွေးရမယ့်နေရာတွေကလည်းအများကြီးဖြစ်နေမှာပါအဲ့တော့ကိုယ့်အိတ်ကိုရှာဖို့အတွက်ကိုယ့်လေယာဉ်ရဲ့အိတ်တွေကိုဘယ်အတန်းမှာရွေးရမလဲဆိုတာကိုရှာရပါမယ်immigration counter ကအထွက်မှာတွေ့ရလေးရှိရဲ့ LED ဆိုင်မုံမှာရှာကြည့်လို့ရပါတယ်။ကိုလေးနံပါတ်ရဲ့ထွက်ခါလာခဲ့တဲ့မြို့ရဲ့သိရင်ဘယ်အတန်းမှာအိတ်ရွေးရမလဲဆိုတာကိုသိနိုင်ပါတယ်။ဒီမှာဆိုရင်မြတ်တို့လေးရဲ့အိတ်ရွေးရမယ့်အတန်းက20ပါ။ဒီမှာလေယာဉ်ပေါ်ကအိတ်တွေတန်းစီရောက်လာတဲ့အထက်ကိုအိတ်ရောက်ရင်ယူလိုက်လို့ရပါပြီ။ကိုအိတ်ဟုတ်မဟုတ်သိကြအောင် baggage tag မှာနံပါတ်တိုက်ဆင်လို့ရပါတယ်။ကိုရဲ့ boarding pass မှာလည်း baggage tag နံပါတ်ကလေးကိုကပ်ပြီးထားပါတယ်။အဲ့ဒါနဲ့တိုက်ဆင်လို့ရပါတယ်။အိတ်ရွေးပြီးရင်တော့နောက်ဆုံးအဆင့်မှာပဲnothing to declare အခွန်ဆောင်ရန်မရှိဆိုတဲ့အစိမ်းအောင်ဆိုင်ဖို့အောင်အပေါက်ကနေဖြတ်လာရုံပါပဲအိတ်စစ်စီရဲ့ X-ray ဆက်တီရှိပေမဲ့အိတ်ဆက်တဲ့ကိုအိတ်တွေထပ်ဖြတ်စရာမလိုပါဘူးဒီတိုင်းခက်တီတီနဲ့ဖြတ်လာလို့ရပါတယ်တခါတလေသူတို့စိတ်ကူးပေါက်မှာကိုအိတ်ကိုဆက်သေးဖြတ်ခိုင်းတာတို့အိတ်ဖွင့်စစ်တာတို့လုပ်တတ်ပါတယ်ဒီအဆင့်ပြီးရင်တော့လေးစိတ်ဖြတ်ကျော်တဲ့အဆင့်အားလုံးပြီးပါပြီဆိုရင် luggage ရွေးပြီးတော့အပြင်ထွက်လာပြီပေါ့နော်အပြင်ကိုထွက်ချင်းမှာပဲဆိုင်းဘုတ်ကြီးတွေ့ရတယ်ပေါ့နော်အဲ့ဒီမှာသူကကိုကတက်စီစီးချင်ရင်တဲ့ဒီနှစ်ထပ်ကိုသွားရမယ်နောက်ရထားနဲ့မြို့ထဲကိုသွားချင်တယ်ဆိုရင်ဒီနှစ်ထပ်ကိုသွားရမယ်ပေါ့နော်ရထားဆိုရင် basement ကိုသွားရမယ်တက်စီ public transport တွေပေါ့နော် bus ကားတွေဆိုလို့ရှိရင်တော့တစ်ထပ်ကိုသွားရမယ်ပေါ့နော်ကြည့်လို့ကိုကားငါးစီးချင်တယ်ဆိုရင်လည်းတစ်ထပ်ကိုသွားရမယ်အဲ့လိုမျိုးပေါ့နော်ညွှန်ပြထားတာပေါ့နော်ဒီလိုကိုလာကြုံမဲ့သူရှိလို့ရှိရင်လည်း meeting point တွေကဘယ်နေရာမှာတို့တော့ကားပတ်ကင်တွေကဘယ်နှစ်ထပ်မှာဆိုတာကိုညွှန်ပြထားရှိရပါတော့အဲ့တော့ကိုရဲ့ကိုလာကြုံတဲ့သူပေါ်မူတည်ပြီးတော့ကိုဘယ်ကိုသွားမလဲဆိုတာကိုဒီဆိုင်မကိုကြည့်ပြီးတော့သိနိုင်ပါတယ်